PNA Myanmar အစီအစဉ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ HTML ကိုအသုံးပြုပြီးတော့ကျွန်တော်က submit button ပေါ့နော်ဒီ data တွေဒီမှာ username login ဖြစ်ပြီးလို့ရှိရင်ကျွန်တော်က data တွေကို submit လုပ်တဲ့အချိန်ကျရင်ဒီ data တွေရောက်မရောက် data တွေဘယ်လိုအလုပ်လုပ်လဲဆိုတာကိုကျွန်တော်သွားကြည့်ရအောင်အဲ့လိုမျိုးလုပ်ဖို့အတွက်ကျွန်တော်ဒီမှာအဲ form method ကိုအသုံးပြုပြီးတော့အဲဒီနည်းနဲ့အနည်းပါရေးသွားမှာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော် data ဘိုင်းအောင်လောက်ပဲဒီကနေ့ဒီ login form လေးကိုပဲကျွန်တော်အစိုးပြမှာပြရတဲ့ design မိုင်းမှာပါမှာမဟုတ်သေးပါတော့အဲဆိုရင်ကျွန်တော်ဒီမှာ plain ပေါ့နော်ဒီ desktop screen မှာကျွန်တော်ဒီကနေပြီးတော့ new ခေါ်လိုက်ပါမယ်နော်ဒီ new ကနေပြီးတော့ document ဒါတော့ကျွန်တော်ကြိုက်တဲ့နာမည်ပေးလိုက်ပါတော့ sub mib submit button ပေါ့ဗျာ submit btn ပေါ့နော်အဲ့လိုပဲ document ရိုက်လိုက်ပြီးတော့ဒါကိုကျွန်တော်ဘာအနည်းနဲ့ပြန်သွင်းမလဲဆိုတော့ html ပဲနော်submit bdn html တော့ဒီဒါဒီ html ဖိုင်ပြောရအောင်ဆိုတော့ကျွန်တော်ဒီမှာဝင်ပြီးတော့ coding ကိုရေးမယ်ကျွန်တော်ဒီကနေပြီးတော့ microsoft visual studio ရဲ့ code เนาะဒါနဲ့ run လိုက်မယ်โอเคအခုကျွန်တော်လက်ရှိသုံးနေတာဒီ html version 5 ဖြစ်ပါတယ်ဟိုကျွန်တော်5ကိုညွှန်လိုက်ပါမယ်ဖေးဆောက်စစ်တို့ automate ကြမယ်အဲတော့ကျွန်တော်ဘာလို့ဖောင်းဆိုတော့ sub mid submit ဖောင်းပေါ့ဟုတ်ပါဒါလေးပဲเนาะတော်လေးလည်းမယ်ပြီးတော့မှ voice ထဲမှာကျောင်းဝင်ရေးလိုက်မယ်ဘယ်မှာကျောင်းဝင်လို့ရေးလိုက်မယ်ဆိုတော့ကျွန်တော်အဓိကဗျာ login username password ကိုအဒီနှစ်ခုပေါ့เนาะ username နဲ့ password ကိုပဲအရင်ဆုံးကျ creation လုပ်လိုက်မယ်ဒီမှာ submit ဖောင်းเนาะ okay အဲ့ဆိုရင်ဒီမှာထည့်ရေးမယ်ရေးရမှာကကျောင်းဟုတ်ပါဆိုတော့ input type ပေါ့เนาะ input input type ကိုဘယ်လိုရေးမလဲဆိုတော့ test เนาะ test မှန်တယ်ကျောင်းဆက်သွားမယ် name test ပြီးကြောက်ပါ comment ဆို name ပေါ့ဗျာ name ဆိုတော့ဘာရဲ့ name လဲ user name user user name name user name ဖြစ်ပြီးတော့ဒီမှာ place holder ဒါတော့ကျွန်တော် test box မှာပေါ်ခြင်းတဲ့ဟာလေးပေါ့နော်ဥပမာဆိုတော့ကိုကဒါဆိုရင် okay เนาะအခုပြပြပေးမယ် user name เนาะဟုတ်တယ်ဒီမှာ run ပြီးတော့ okay ဘောက်လိုက်တာเนาะဒါ user name ရိုက်ဖို့အတွက်เนาะ okay normal app ပေါ့နော် normal app အဲ့လို gmail တော့ရိုက်ဖို့အတွက်ပါဒီမှာလေအဲ့ဒါဘာအနေနဲ့တုံးလဲဆိုတော့ input type အနေနဲ့တုံးလဲပြီးမှ test server ကြီးရိုက်ထမ်းမယ်ပြီးတော့ဘာလို့သူ့ကိုအနေနဲ့ပြန်ထုံးမှာဆိုတော့ user name နဲ့ပြန်ထုံးမှာ okay အဲ့ဆိုရင်ဒီမှာ blank ဖြစ်နေတော့ဒီလိုမျိုးဆိုရင်ဒီမှာဘာမှပုံမှန်မပလန့်ဖြစ်နေအောက်ကျောင်းဒီမှာ name တစ်ခုထည့်မှာဗျာသူ့ကိုဘာလို့ဆိုမလို့ place split folder split folder မှာဒါကို user name ပေါ့ဗျာ user name ဆိုပြီးဒီ box ဒီ user name ဖြစ်ပါလေဆိုပြီးပေးလိုက်ရတယ်ကျွန်တော် website မှာမြင်လို့မလားကျွန်တော်ဒီကဒါလေးကျွန်တော် blank ပြင်မယ်ပြီးတော့โอเคอ่ะเลี้ยงเดี๋ยวเรามีซาวด์นี่ขันเลยนะพี่รอจะเอาเดี๋ยวจะเอาฉันเอาไฟล์นี่ตัวดา user name พี่ password ให้เราหมดเลยจ้ะออฟไลน์คลายฉันมาส่วนนี้ยาเนี่ยฉาเลยเนาะโอเคเจ้านี่มายาเว็บไซต์มาส่วนนี้มีคู่เนี่ยมาเจ้าโปรเจคเซอร์ลงได้เว็บไซต์ส่วนนี้ authority ส่วนนี้ดีมาตัวออโตเมติกว่าคัสเตอร์ฉะไล่ไปส่วนนี้ดีหาดี user name ย้ายมาบ็อกซ์ส่วนนี้ตัวออโตเมติ alias for โปรแกรมเนี่ยဟိုပါ place holder ထားပေးတာပေါ့နော်ဥပမာကေကို password ပေါ့ဆိုပါဆိုဥပမာကေ phone number ဆို phone number ပေါ့နော်လိပ်စာဆိုလိပ်စာအဲဘေးမှာလေပေါ့ address user name အဲ့လိုရေးထားတယ်အဲဒီတစ်ဖက်က box ထဲမှာလေဒီ place holder နဲ့ပြတ်ထားပါနော်အခုတုံးတဲ့ခုနကဗျာ place holder နဲ့ user name အခုကိုပေါ်ရင်းစာပေါ့ဗျာဒီမှာ user name မဟုတ်ရင်ဒီမှာကျွန်တော် password လို့ရေးလဲပြီးရ accessible ord password လို့ပေါ်ပါမယ်အမေရိကန်ဒီ password pattern မဟုတ်ပါဘူး amazon ဆိုခဏဒီ name လေးပဲပြောင်းသွားပါနော်ဒါတော့မြင်မှုပါတယ်ကျွန်တော် gmail ပါ register ဆိုလို့ရှင်းကြရင်အဲ့ဒီမှာရရမဲ့ဟာလေးတို့ဒီလိုကိုဘာမှမရပေးမဲ့သူကပြထားတယ်เนาะအဲ့လိုမျိုးကြောင်းတို့ပါအဲ့ကြောင့်ဒီ user name ဖြစ်ပါတယ်ခင်ဗျားနောက်တစ်ကြောင်းဆက်မယ်အဲ့တော့ user name ရှိရင်ကျွန်တော်နောက်တစ်ခုကြတော့ပါဆို password creation လုပ်မှာပေါ့เนาะ password ဖန်တီးမယ်အဲ့တို့ရဲ့ button ကလေးဒါပဲဗျာ input type ပဲเนาะ test အဲ့မှာကျွန်တော် form ပဲကွာပါတာကျွန်တော်ဒီမှာကွာ password နေနေရာမှာကျွန်တော်က password ပေးရမယ်နေနေရာမှာဒါကိုကြတော့ password ဒီနာရီပြောင်းပါတယ်password ပြောရဲ password ပြောရကြတော့ဘောက်ထဲမှာရိုက်ချင်ကြတယ်ဗျာ server ရဲ့ကိုရိုက်တဲ့ server မှာညာစီ data line data line ဖြစ်သွားမှာပေါ့နော် ssl ဖြစ်သွားပါအဲဒါဆိုရင် place holder သူ့လည်းပေါ်ချင်ညာစီဒီနေရာဒီဒီ box ဒီဘာဖြစ်ပါလဲ password ရိုက်ထားမယ်နေရာဖြစ်ပါလဲဒီ ssl ဘာဒီ password okay အဲဒါကြောင့်ဆက်မယ်ဒါကြောင့်ဒီလိုရေးလိုက်မယ်နော် data line ကြတော့ဒီ login form ရဲ့ input button method ကိုကျွန်တော်ရေးတာပေါ့လို့နော်ပြီးတော့အောက်တစ်ကြောင်ဆင်းမယ် okay နော်ကျွန်တော်က button လေးရှိမှာနော်โอเคเอาสิเอาอดูเว้ยเนาะเราจะมาปะทีนะตะคูพี่อ๋องยีไล่มาวะเนาะพี่อ๋องยีดูมาจองบอกละเออสกูดเนี่ยรันมาวะเนาะเอาสิจองนอกจองยีมา import input type มาจองบอกลงซอเออ user name ရှိပြီ password ရှိပြီအောက်တော့ submit button တို့ဟိုလာ cancel လို့အဲ့လိုကျွန်တော် button နှိပ်ဖို့အတွက် quality လောက်လာပြီပေါ့เนาะ button လေးတွေပို့လာအဲ့တော့ကျွန်တော်သွားမယ်
ကျွန်တော်တိုက်နေရမှာပါလဲဆိုရင်တော့အပေါ်မှာကျွန်တော်နေနေပြင်ကျွန်တော်ဒီမှာ import တိုက်နေရမှာဟိုထားမယ်ကျွန်တော်ဒီ password ပြထားတယ်ဒီကောင်ပိုက်မျိုးပါလိပြီး access to ဒီ password เนาะ okay password ပြထားမှာကျွန်တော်ဟိုကိုယ်ရိုက်ထည့်တဲ့ခဏလို့ဟို data line နေနဲ့ဟောเนาะဆက်ဆက်နဲ့ encrypt လုပ်အောင်အဲ password ဒီနောက်ခုကကျွန်တော်ဒီနေရာမှာ reset ပေါ့ဗျာ cancel လုပ်တဲ့ဟာပေါ့အဲ reset ကိုကြီးလိုက်မယ် button ထည့်လိုက်မယ်ပြီးတော့သူ့ရဲ့ link ကြောင့် reset link က reset reset သူ့ရဲ့ value ကပါလဲ value value ကို tempo ပေါ့တက်ပါတော့ reset reset ပဲเนาะဒီမှာဒီမှာကျွန်တော် tempo ပြီးတော့ PR နဲ့ပြန်ပတ်ကြပါဗျာ okay เนาะအဲဒီတော့ reset py ဒါဆိုရင်နောက်တစ်ခုကြောင်ပါလို့ဆိုတော့ဟောအဲ့လိုမျိုး source media login ပို့ဖို့တောင်းဆိုရင်ကျွန်တော်ဆက်သွားမယ်ဒါဒီကောင်ဒီခွဲရေးလိုက်ရအောင်လို့ဆိုအောက်တစ်ချောင်းဆင်းမှာဆိုတော့ log in ဒီကောင်ကိုပြန်ကြည့်အောင်ဘယ်လိုပဲ okay မှာ resource ဥမာကျွန်တော်ရိုက်ထည့်ပြ okay နော် resource ဒါမင်း log in ဒီကလွတ်လွတ်မှာမဟုတ်ဘူးကျွန်တော်ကဘာမှမနေရဘူး okay ပေါ့နော် okay အောက်ဆင်းကျွန်တော်မဲ also ကျွန်တော်ဆော့ပြုတ်ခဲ့တာပါလေ format တော့ပြောပြနော်ဟုတ်အဖို့အဖို့အဖောင်းနော်ဟောအချင်းကြတာနားမထက်ပါဘူးโอเคနော်ဒီမှာကတ်လုပ်ပြီးတော့ body တက်မှလာရည်တာနော်อืมโอเคနော်ပြီးရင်ခဏလေးမမပြီးသေး process ပြီးရင်ကျွန်တော် process ပြန်လည်ပြီးရင်ဒီဘေးကနေပြီးတော့ကျွန်တော်နောက်တစ်ခုက space ချလိုက်မှာနော်ဒီမှာဆန်အမ်and bazan m p s p s p na silicon ta jo ne flow yi lai spin me cha wa ba tong khu law wa ba jo na out de chang sin ne so wa ho wa tat tat yi lai ka na shin aw lo ko de ma tu tu ba na jo ba ka yin yi lai da di jo ba lo yi ma le so s u b m i d submit ba na mo ya s u b m i d submit link ga submit no di ya yo po me SUB SUB MID submit ဒီ value က login เนาะ login เนาะ login link နေပုံနဲ့ပြီးတော့ဒီမှာကျွန်တော်ဒီလိုပြမယ်ပြီးတော့ enter okay เนาะ my process submit အဟိုဒီကြောင်းကြီးစီလုပ်လို့ရမယ်ဒီမှာကျွန်တော်ဒီကသွားပေးပြီ page name message ဒီ form okay ပို့မယ်ဟုတ်ပြီဒီဒါပို့မယ်ဆိုရင်ကျွန်တော်ဒီမှာ page name method လေးကျွန်တော်လောက်ပါခင်ဗျာမလို့ဆက်ကျွန်မကျွန်မ page view find ပြီးရောเนาะဒါလေးအဓိကအရှိကနေပြီးတော့ html ကိုရွာတာ html ကโอเคကျွန်တော်ဥပမာဒီကနေပြီးတော့ user နေပြီးတော့ဒီက lamp ပို့ပြီးဆိုရင် login ကိုလိုက်ပြီးဆိုရင်သူ့ရောက်မှာဟာဒီကဘယ်ကို data ဝင်သွားဆို page view find လေးကိုတောင်းအောင်เนาะဒီကနောက်ကမှာဆိုတော့ဆက်ကျွန်တော်ဒီခုတော့ဆက် html ပါအထမ်းပဲရှိသေးတယ် page view ခံအောင်လာသေးပါတော့ page view ဘာမှမတင်ရသေးတော့โอเค php data ကို login ဖိုင်တိုင်းရော php လက်စင်ရောက်ရကောက်ကောင်းပြီးပါတယ်နောက်ဆိုအဲဒီ html login ဘာနဲ့ဖတ်မလဲတော့ဒီက database ကိုတောင်းမှာပြီးသူ့ page login ရဲ့အခုဒီ WP နော်လာခံမယ်အကြီးကတော့ဖိုင်နဲ့မှာကျနှစ်မျိုးရှိရပြမတက်ကနှစ်မျိုး gap မတက်နဲ့ post မတက်နဲ့ okay အဆင်ကြောင့်မတက်တဲ့နှစ်မျိုးကတမျိုးပမှတ်တမျိုးသွားဖိုင်နှစ်မျိုးက G ဒီ gap မတက်နဲ့ကြောင်းသွားအ gap မတက်နဲ့ပို့လို့ရှိရင်ကျဘယ်လိုပြလဲကြည့်အောင် user line မှာအဲဒီမှာကြည့်လိုက်နော် refresh ပါမှာနော်ဒီတော့ဘာလဲဒီစာမေး email လို့မိတာနော်ဒါမှမဟုတ်ရောစေမထည့်ရမမောထည့်ရအဲ့တော့စေမမောဝစ်ထည့်လိုက်အစွားက3234 log in လာ Okay မှာကြည့်ချက်ကြည့်အောင်ဒီမှာသူဒီဘာနဲ့ပို့တာလဲဆိုတော့စောစောပို့လိုက်တာဒီ guest method နဲ့ပို့လိုက်တယ် Okay method ပို့လိုက်ဒီမှာဒီမှာ login web page မှာတော့ username နဲ့ password တန်းတည်နေမှာ username တည်တဲ့မှာပြီးပြီးတော့ password တည်တင်းနေတော့ကြောင်းရိုက်တဲ့အတိုင်းပဲ login နော်ဒီမှာဒီ web page ပေါ်မှာ available နေရပေါ့အဲတော့ guest method ကြတော့သူက secure တယ်မြို့တော့နော်အဲတော့ကြောင်းရှင်းပြီနော်ကြောင်းဒီမှာဒီ form action မှာကြောင်းတုံးရတဲ့ method ပေါ့တော်ဗျာဒီ login page ကိုရောက်နေတော့မှကိုက login ကိုလိုက်ဆိုတော့အရောက်တဲ့ page web page ကိုဒီမှာကျွန်တော် link မချပါလို့ဒီမှာဒီ login နဲ့ပြီဆိုတော့အဲဒါ successful web page အကြောင်းပါတယ် successful ဖြစ်တဲ့ web page login ကို follow ရတယ်ပေါ့နော်ဆက်ဆက်ဒီမှာကျွန်တော် data တွေဘာမှထားသေး page view ခံနေတော့ဒီက backend အနေနဲ့ page view ကိုသုံးထားတာပြီးတော့အတော်ရင်တော့အရှိကနေပြီးတော့ html နဲ့ပြီးတော့ login ကိုလိုက်တယ်ဟိုနေ့အချိန်မှာကျွန်တော် gamma tag သုံးချင်ကြတယ်မှာဒီက test bar ပေါ်မှာဆောက်လာ user name ဆိုလည်းမောင်မောင်လို့မြင်နေရတယ် password ဆိုလည်းတင်းတုံးလေးကျွန်တော်ရိုက်ထည့်ရတိုင်းကိုပေါ်နေတဲ့ကျွန်တော်ဒီဘယ်လိုလုပ်လဲဒီကဲမတက်နဲ့ပို့ရခြင်း data ပို့ခြင်းညာဒီတော့ရဲ့ data တွေကစိတ်မချပါဘူး secure မဖြစ်ပါဘူးအဲ့လို hacker တွေကဝင်နေရောက်နေနေပေါ့ okay အဲ့ဒါဆိုကျွန်တော်ဒီမှာ post မတက်မဟုတ်ဘဲ sorry ကဲမတက်မဟုတ်ရကျွန်တော် post မတက်လိုက်ပြန်လိုက်ဆိုတော့ကြည့်အောင်
refresh လုပ်လိုက်မယ် နော် နောက်ပြန် ဆိုပြီးတော့ refresh username password ကိုပြန်တော့ပါ ဟုတ် ကဲ့ မှာ ပါအောင် အဲ့ဒါ ကြောင့် username ကို ayun ကြ အောင် ayun ကြ အောင် password ကတော့ a23456 okay ကြည့်အောင် မပေါ်သေးလား ဒါလား သူ ဒီလုံးက data တွေကို မပြပြတော့ဘယ်နေ page file တွေ ခါလေး တန်ပြီးတော့ ရောက်ပို့လိုက်တာ ဆိုတော့ folder တွေကတော့ ဆိုတော့ sorry folder မဟုတ်ပါဘူး ဆိုတော့ အသုံးပြုလိုက်တဲ့ get ကြတော့ ကျောင်းက နောက်ွယ် PHP ရဲ့ database file လေး ရောက်ပြီးတော့ share ပြီးတော့ interface user interface ကနေလည်းပဲ ဒီ login username password အလိုလိုကြီး မြင်နိုင်ရပေါ့နော် အခုကျွန်တော်က ဒီမှာ အတွက်အကဲကဲ database တွေ နဲ့ chase အသုံးပြုလေး code website ရဲ့ imported ဒါတကယ် banking login လုပ်မယ်ဆိုရင် ကျွန်တော်ကဒီ post method ကိုသုံးမှာဖြစ်ပါတယ်နော် အော် guest method ကိုကျွန်တော်သုံးလို့မရဘူးနော် အဲ့ဒီလိုသဘောတရားကို ကျွန်တော်ပြင်လို့ ဒီမှာ video အတွက်လေးနဲ့ ဟုတ်လား တင်ဆက်ပြီးတော့ ပြအပ်တာ ပြလိုက်ပါတယ် ပြီးအောင်ဆိုရင် ကျွန်တော်ဒီ form method မှာရှိတယ် ဟုတ်လား import type ပေါ့နော် အဓိကဒီ login name ပါရောက် မြင်ဘူးကြမှာပါ ဟာလာကျွန်တော်ဟို website ခုပြည့် download register ခုလုပ်မယ်ဆိုရင် ဒီ login name ကြီး username password ကြီးအမြဲတမ်းလုပ်ရဲ့ ဟို register ဝင်လုပ်ပြီးတော့ အမှ ကျွန်တော် data reset ဆိုရင် ဒီမှာ data စာတွေကို cancel လုပ်တာ okay ဒါမှ ကျွန်တော်ဟို name အများကြီးထိုးရ register တို့ login တို့ ဟာလာ now something made တို့ အများကြီးပဲ data တွေ okay အောက်ပိုင်းကျွန်တော် နောက်ပိုင်း cd ပြီးတော့ design form design တွေချတာပေါ့နော် ဒီ form တစ်ခုလုံးကို design ချပြီးတော့ ဟာလာ login လှလပပလေး cc ပြီးတော့ forget password ရောအဲ့လိုကြောင့်ဂျီမေးတွေပါဝင်လို့ရှင်ဟိုဆိုပါတော့ဟိုပါ register လုပ်တဲ့ website ကိုယူလို့လား i register register login form လေး login form ဒါကဒီ login form design လေးဆက်လက်ပပလေးအမှာဒီကျွန်တော်ရိုက်ခရစ်ရှင်လိုက်တယ်အမှာ user name email password အမှာ password ဒါ register လုပ်တဲ့အချိန်ညာဖြစ်တဲ့ဟာနော် okay အဲ့တော့ကျွန်တော်ကအဲ့ဒီ HTML နဲ့ CSS ရဲ့နောက်ဒီ page တွေသုံးပြီးတော့ကျွန်တော်ကဒီ design တွေ font design တွေသွားပြီးတော့နော်သုံးပြီးမှာပြပါပြီးအောင်ဆိုကျွန်တော်ဒီမှာ font နဲ့ပတ်သက်ပြီးတော့ username password ရဲ့ဝင်ပုံလေးဟိုဒီကဲ data post ရှင်းရတယ်ဒါလည်းဘယ်လိုရောက်လဲဆိုတော့ကျွန်တော်ဒီမှာသုံးပြီးဒီ post နဲ့ get method ကိုသုံးပြီးတော့ဟုတ်လား font action ကိုကျွန်တော်တိစပ်ပေးလိုက်ပါတယ်ဆိုရင်ကျွန်တော်ဒီမှာလည်းဝင်ချုပ်လိုက်ပါမယ်ဟုတ်ကျေးဇူးတင်ပါတယ်